叫苗民脱皮多了，他给拉狗皮了。叫苗民脱皮多了，说了他杀了去。啥个啥呢？不得的，哎呀的阿龙淘汰你，哎呀的阿龙，那个那个大路大路没有，什么皮？白将来说，都是不来历史的。喏，这那路里啊，快点皮的，买啥吧？这那路啊，漂亮宝马小开了嘞。这那路，这那路的，你妈那个嘛？这那路里的。你妈你妈这那路地中来嘛把我那肚里也跑到把我叫先别嘛我都打你呢到了阿龙明了吧 MM 你妈现在嘛就说来吧的这那路现在好说呀你在你有中来那边的这在那路在那边里过但是被你了嘛这那路也现在来过 Skrylay 那边那在电台地啊别那个努力靠浪来过吧那边去吧呢这是都没过都被接受正吧的那你妈把我那肚里这种明明阿龙啊你妈那个嘛，比你路路偷看墓碑的，但是那里搞乱了，偷看墓碑他嘞，别那样多多，一时时呗，好比啦，你啥个啥个，那个那个啥个啥个偷看那搞呢，那个那个多，那那国家，都不他妈他妈偷看哩，你妈比你路路两么偷看墓，但是那里两么偷看墓，晓得你啊，都啊三那边看嘛呗，喏，三那边看嘛呗，晓得你啊嘛，都啊三那边看嘛呗，喏，晓得你啊嘛，三那边看嘛呗。阿古跌倒了嘛？苏鲁先，把路推开木里呢。文兰来苏鲁先，哦，毕业的等伢，我那毕业的等伢嘛苏鲁先。啊，哦，不嘞，阿老的嘛，文吉乌江尼嘛苏不着嘛，封闭式的嘞，封闭式的。阿拉只能路跌跌倒了嘛，去你的，跌跌倒倒来，把倒都把倒打下来。阿龙，阿里封闭式的路哦，乌江尼阿当哦，阿老的嘛文吉乌江尼阿当，只能路要飞路共享一下的，如果的共享一下了，喏。如果你讲其他家，那我也加咯。像那路，阿路他妈问其他那个，你表姨说过，比他呢高文礼貌过来拉新呢。阿里介绍，阿里阿当的，阿路他妈问其他那，我叫你阿当老王好把握的。给，阿路得到了嘛？漂亮漂亮啥？亮啥你的？奥数系列的。阿妈他喏，阿妈他，喏，阿拉的，得罪喏。不老的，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 不老来么的，老一点喏。哎呀，俺嘞，如果老来嘞，阿姑嘞，那看我那手嘞，流麻多嘞嘞。啊，叫我这个，稍微肺部骨就那么倒那嗦，叫我嘞 operation 来办你的老的事的，到来呢不得的老的的事的，阿拉说肺部骨就那乱些，看那也来哒。他们咩面呢？他里头嘞，他们阿姑嘞，肺部骨嘛表露嘞么撇着，嘛表现肺部嘛表。到来人阿老古二百年嘞，你古毛他妈的呀！阿苗的米里边死的哩，阿都都呗，大概家里看哪了咯？就都嘞，他边表皮阿罗嘛，好着喏。到来人讲，搞毛上端你嘞，你妈爱的，喏，都一些都，阿苗大概家里都阿罗，就那都不一样阿罗吧？今天就那老老也不罗没阿罗，阿罗叫飞布古边来朋友嘞，边刀嘞，边表嘞，飞布阿罗第一台没，阿爷阿个来过，今天高空今天露西阿，把别来说的。就那乱，你的主啊，你是比阿个表开别的，对你说，非我嘛，阿龙啊，比的路段地大比大，啊，哪里也不对吧，哪里也不对吧，说比的路段蛮差比大，着，阿拉呗，哎着，非我个偏东边的，偏么东边路两米阿，把比路来说，哦，俺牛鸡呀，偷点水蛮牛，么怕家伙，么怕家呗呢，俺娘一回盘家来的，表家来的，叔家来的，叫我，哦，么搞呢，地价偏深啥？地价变深啥？喏，俺牛鸡啊，爸妈哦，表妈说个，没洗干净。阿姑嘞，俺牛鸡啊，当初来说，爸妈骂了，恐怕爸爸哦。比都六六问扫墓比没谁的，比都六六问扫墓比的，手压的。他们那就突破了，现在过来问表哥的。他老高呢，手压压他了哩。今天吧，比都六六爸妈单压你的，手压压他嘞。比都呢，对象也低的，手压压他嘞。喏，他老高呢，手压。喏，这老高呢，苏亚亚他了。这老高呢，就那瑞皮杜鲁瑞苏亚亚他了，他高牛娃了。哎呦，米巴皮杜呀，就那瑞阿龙啊，艾迪龙牛，当时不是就那瑞三里跑不动，都得 statement 来拍嘛。比如就那瑞啊，咕噜咕噜喏。而米边来生伢们喏，米边来么生龙苗，那个叫那路的啊，比都路段米边么生母属于前代前啊，啥个啥个的呀？米边生嘛，
မြေပြင်မစင်းမြေပြင်မစင်းမှုနဲ့ဒီကောင်းတွေကဂျင်းလာထဲချင်နေတာကျွန်တော်တို့ကမြေပြင်စင်းရမယ်ဘယ်အသိန်းဘွဲဘယ်အသိန်းဘွဲအကောလုံးအားလုံးเนาะကျောက်ခုစစ်ကြောင်းနေဆိုလို့ရှင်ကျွန်တော်တို့ဒါကုညီမှုတွေစနေပြီအာကော့ဘရာစစ်ကြောင်းဆိုလို့ရှင်ကျွန်တော်တို့အခုလာစဉ်ဆန်အိတ်30ပုံမေပုံမှန်ပို့လို့ရအောင်စစ်ကြောင်းတစ်ကြောင်းဆန်အိတ်30ပို့လို့ရအောင်ကျွန်တော်တို့ညာကြီးလုပ်တယ်အနုကြီးဆိုရလဲလုတ်ခွင့်ပေးထားပြီဒါအားလုံးလုတ်ပါချဆွဲเนาะအဲ့ဒါပြီးတော့မှအခုစေယုံတက်နေတဲ့စစ်သားလေးတွေအဲဒီပြည်သူစစ်သားတွေရှိတယ်တချို့ကပြည်သူကတိုက်ပွဲပဲမြင်တာလေအားတိုက်ပွဲပြီးတော့ရင်ပြီးသွားပြီငါတို့နိုင်တယ်ငါတို့ဟိုဟာဖြစ်တယ်ဒီလိုပြောပဲဒါပေမဲ့အဲ့တိုက်ပွဲပြီးသွားလို့ရှင်အဲ့တိုက်ပွဲရဲ့နောက်ကွယ်မှာရှိတဲ့ကိစ္စလေးတွေကစကျွန်တော်ပြည်သူလူထုကတာဝန်ခံရတယ်အန်ယူဂျီဆိုတာအစိုးရတည်းရက်ပဲပြည်သူလူထုကိုနိုင်ငံတကာနဲ့ဝန်ဆောင်မှုပေးမယ်တိုင်းသူတိုင်းသားတွေရဲ့ဂျာထဲမှာဝန်ဆောင်မှုပေးမယ်။နောက်တချို့သောအရာတွေကပြည်သူတာဝန်ဖြစ်တယ်။ပြည်သူတာဝန်ဆိုတာကျွန်တော်ကပယ်ထားလို့မရဘူး။နောက်တခါကြောက်ရချင်းကျွန်တော်တို့ကအရန်ပြောချင်တာ။တကယ်တော့တာဝန်ရှိတဲ့သူကကျွန်တော်တို့ကိုကျွန်တော်တို့ကတာဝန်ရှိနေ။ကျွန်တော်တို့ကလုံးဝမှာ။တချို့သောကိစ္စတွေကျွန်တော်တို့ကလုံးဝမှာ။အဲ့တော့နိုင်ငံတိုင်းဝန်ကြီးဒေါ်စင်မာကပြောထားပြီးသား။ဘတ်ပေါင်းစုံလုတ်ပါတဲ့။ဘတ်ပေါင်းစုံထိုးစစ်ဆင်ပါတဲ့။တော်လိုင်းကိုမရက်လိုက်ပါနဲ့တဲ့။တလောက်တိလောက်ခွင့်ကိုပြီးထားတဲ့အစိုးရတရက်ကိုကျွန်တော်တို့ရထားတာဖြစ်တယ်ကျွန်တော်တို့ကအတိုင်းဝိုင်းလေးနည်းနည်းလေးများလာပြီဆိုလို့ရှင်စကားများခြင်းတယ်အဲတယောက်နဲ့တယောက်ဒုနဲ့ဒုနောက်ကျောဓာတ်နဲ့ထိုးခြင်းနဲ့အကွက်တွေဖန်တီးလာတာဒါတိတိတ်မှားတယ်ဗျမလို့ရကျွန်တော်တို့ရဲ့အတိုင်းမှာကျွန်တော်တို့ကတော်လိုင်းထဲမှာအတုံးတက်အောင်ဒီဆောက်ပေးရကျောင်း10ယောက်ပေါင်းရင်10ယောက်အဲ့ဒီ10ယောက်ဒီတော်လိုင်းထဲမှာအတုံးတက်အောင်15ယောက်ပေါင်းရင်15ယောက်အယောက်20ပေါင်းအယောက်20အဲ့ဒီအုပ်စုတွေအားလုံးကိုတော်လိုင်းရဲ့နေပယ်အသီးသီးထဲမှာအတုံးတက်အောင်တော့နော်ဟိုဖွင့်နဲ့သွားရန်တိုက်ပေးတာဒီအဖွင့်နဲ့သွားရန်တိုက်ပေးတာတိုင်းမလို့ကျွန်တော်မလို့ရဒါတွေကမကောင်းဘူးနော်အဲ့လိုမျိုးအဲ့တော့ကိုလက်လက်မိတဲ့လောက်ကနေလှုပ်သွားနော်ဟုတ်ပြီလားကျွန်တော်အခုနောက်ပိုင်းအဲ့ဒီအကွက်လေးလည်းမြင်ရတယ်နော်အဲ့ဒီအကွက်တွေကိုဘယ်သူအကြိုက်လဲဆိုတော့စကားစချောင်းနေအဲ့လိုလေးနည်းနည်းပပအဖွဲ့တွေပုတ်တိုက်မှုလေးတွေဖြစ်လာပြီဆိုလို့ရှိရင်စကားစသူ့လူတယောက်ကိုပူးတက်မဲ့ကောင်တကောင်ထဲပေးလိုက်ရင်သွားပြီတော်လိုင်းအဖွဲ့တွေအကုန်လုံးပြိုကွဲပြီတောက်လျှောက်အဲ့ကျွန်တော်တို့ကအခုဗာလဲဆိုလို့ရှင်ထောက်ကြည့်ကြည့်အောင်နေမကတော့ဘူး record ပါယူရတော့တဲ့အနေဒါဖြစ်သွားပြီเนาะဘာလို့ဆို NUG အစိုးရနဲ့ပတ်သက်ပြီးတော့မှဖြုတ်တာတွေလှုပ်လာတဲ့အကွက်တွေအများကြီးတွေ့တဲ့အတွက်ကြောင့်ကျွန်တော်တို့ကဒါငှက်ကပြန်နေရကောင်းတယ်ဗျာတလားခေါင်းပေါ်မှာတက်ပြီးတော့မှအတိုက်လုံမယ်ဆိုလို့ရှင်ခင်ဗျားတို့သတိထားတော့ငှက်ကပြန်တာကောင်းတယ်ဒါပေမဲ့ခေါင်းပေါ်မှာအတိုက်လုံမယ်ဆိုရင်သတိထားเนาะတချို့တော့အရာတွေကအဲ့လိုပဲအဲကျွန်တော်တို့ထောက်ပြတယ်လို့လို့ထောက်ပြတယ်လို့လို့အဲ့တော့သုံးသက်ပြသလိုပါလို့ ਨੇ နောက်ဆုံးကြတော့ NUG ကိုပြည်သူရွေးချယ်တာ NUG ဆိုတာမမှန်နဲ့ပြည်သူရွေးချယ်တာတဲ့အစိုးရလိုအပ်ချက်တွေအားလုံးကိုပြည်သူလူထုကပြောပိုင်ခွင့်ရှိတယ်ပြောနော်နောက်ပြည်သူလူထုကအလုပ်ပိုင်ခွင့်အများကြီးပေးထားတဲ့အစိုးရတမိုင်းတစ်ချောင်းမှာဒီလောက်ကောင်းတဲ့အစိုးရရထားတာနော်ဟုတ်ပြီလားဒီလောက်ကောင်းတဲ့အစိုးရကိုရထားတာနော်ကျွန်တော်တို့တွေအားလုံးကဘာလုပ်ရမလဲ NUG ကိုကိုပြည်သူလူထုရွေးချယ်ထားတဲ့ NUG ကိုအစိုးရကို why me supporting ပေးပါနော်ဝိုင်းဝင်စပေါ်တင်ပေးပါဝိုင်းဝင်ပြီးတော့မှကျွန်တော်တို့ကဝင်းရံမှာလှုပ်ပေးပါအဲ့ဒီအချက်လိုက်တွေအခုကျွန်တော်တို့ကချပြချင်တယ်နောက်တစ်ခုကအခုဒီတိုင်းမှာအဲထောက်ဖို့ကပ်ပဲဖြစ်ဖြစ်အလုံသမားကပ်ပဲဖြစ်ဖြစ်အန်ယူဂျီအစိုးရတာဝန်ခံတွေလှုပ်ပေးနေတယ်ဒါတွေအားလုံးကပြည်သူလူထုပေါ်မှာလိန်စားတာတစ်ချက်မှမပါဘူးကြားလားအခုအဲ့ဒါနဲ့ပတ်သက်ပြီးရန်တိုက်မှုတွေလုပ်နေတာရှိတယ်နော်အန်ယူဂျီအစိုးရရဲ့အဲဒီကတ်ဆိုလို့ရှိရင်အဲ့တော့တီးတီးတက်တက်လှုပ်ပါနော်အစိုးအဲထောက်ပတ်နော်ထောက်ပုတ်ကပ်နော်ထောက်ပုတ်ကပ်လောက်ပါဒါဒီအင်မတန်ကောင်းတဲ့အရာဖြစ်တယ်နော်အလုသမားကြီးရကပ်အမကန်ကပ်ဆိုတာထရှိသေးတယ်ဒါလည်းလောက်ပါဒီကပ်တွေဒီကပ်တွေအားလုံးကတော်လန်ကြီးရဲ့လက်နက်တွေဖြစ်တယ်တော်လန်ကြီးရဲ့စပော့တင်းတွေဖြစ်တယ်ဟုတ်ပြီလားနော်လက်နက်တွေဖြစ်တယ်ဒီအရာတွေကိုကျွန်တော်တို့တွေကမယုံသင်္ကန်းတွေပါတွေဖြစ်တဲ့အတူခေါ်တွေထဲတာကကျောင်းလက်မခံထောက်ပုတ်ကပ်လောက်လဲကျောင်းလက်ခံအလုသမားကပ်လောက်လဲလက်ခံနော်နောက်တက်ဘာကတ်တွေအန်ယူဂျီအစိုးရဝန်ကြီးဌာနဘာတွေထပ်လုပ်အောင်မလဲထိုင်းနိုင်ငံမှာရှိနေတဲ့ပြည်သူပြည်သားတွေအားလုံးမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးအကုန်လက်ခံတယ်နော်စင်ကာပူမလေးကိုရီးယားအကုန်လုံးလက်ခံတယ်ကြိုက်တဲ့ကတ်အန်ယူဂျီကလုပ်အကုန်လုံးပါပဲဘာဖြစ်လို့လဲဒီကတ်တွေအားလုံးအားလုံးကအာဏာရှင်စနစ်ကိုတွန်းလှန်တဲ့နေရာဘက်မှာပြန်အသုံးပြုပေးတဲ့ဟာတွေဖြစ်တဲ့အတွက်ကြောင့်လုပ်လေရတာပဲဘဲကပဲလှုပ်လို့လှုပ်မှာပဲအဲ့ဒါကိုကြောက်တော့နာတွေနော်နောက်ပြမတန်ရရှိအောင်လှုပ်တာတွေမင်းရင်အန်ယူဂျီဝင်ကြီးကိုထဲမေးကြပါ
မေးချင်အယူကြီးဝင်ကြီးကိုတဲ့မေးပဲတိတိကျကျဖိတ်ခေါ်ပြီးမေးပါတာဝန်ခံတွေကိုမေးပါနောက်အယူကြီးဝင်ကြီးတွေနဲ့ပတ်သက်ပြီးမှလုံခြုံမှုလဲဒါကျွန်တော်တို့ကပေးရအောင်ပါအဲ့တော့ကိုရွေးချယ်ထားတဲ့အစိုးရရဲ့လုံခြုံမှုကိုလဲကိုပြည်သူတွေပဲပြန်ပေးရမှာနှွေဥတော်လိုင်းမှာမှတ်ထားပါနော်ဒီကျွန်တော်တို့ဒီဆန္ဒပြလာတဲ့ကလေးတွေအားစပြည်သူလူထုကလုံခြုံမှုပေးတယ်နှွေထွေးမှုပေးတယ်ပြီးတော့ရန်ကုန်တို့မန္တလေးတို့နေပြည်တော်တို့မှာဆန္ဒတွေပြလို့မရတော့တဲ့အတွက်ကြောင့်ပြည်သူလူထုတွေကထမင်းဘူးလေးအောက်မှာမင်းတို့လွတ်တဲ့နေရာကိုသာသွားတော့စစ်ပညာသွားတဲ့တော့ဆိုပြီးတော့မှကျွန်တော်တို့မဘူးလေးတွေထည့်ပေးလိုက်တယ်အဲ့ဒါအနေနဲ့ပတ်သက်ပြီးတော့မှမျိုးဆက်တဲ့လူငယ်တွေအားလုံးဒီဒါကျွန်တော်တို့ဟောပေါ့ဒီလိုမျိုးလေးတွေဒီနေ့ဒီချိန်ဒီအောင်မြင်လာတာပဲအခုလက်ထုံးနေကောင်းပဲကျွန်တော်တို့ရွေးချယ်ထားတဲ့ NUG အစိုးရကိုကျွန်တော်လုံခြုံမှုပေးရမယ်ထုံးနေကောင်းပဲလုံခြုံမှုပေးရမယ်ကောက်ွယ်မှုပေးရမယ်ပိုင်းနိုင်ရောက်တဲ့အထိကျွန်တော်တို့ပို့ပြရမယ်တကယ်တော့မြန်မာနိုင်ငံမှာတော်လိုင်းကိုဦးဆောင်နေတာပြည်သူလူထုရာနောက် NUG မှာရှိနေတဲ့ပညာတတ်ပုဂ္ဂိုလ်တွေအားလုံးပြည်သူလူထုကအကောလုံးခုံထမ်းပေးထားတာအဲ့တော့ကျွန်တော်တို့အဆုံးထိထပ်ဖို့ရအလုပ်ကိုလည်းလုပ်ပေးနေတယ်တိတိမိမိလည်းလုပ်ပေးနေတယ်အများကြီးပဲရှိနော်အစတိတ်မန့်မဖတ်ကြတာတချို့ကစတိတ်မန့်မဖတ်ဘဲနဲ့ဝေဖန်ကြတယ်ထောက်ပြကြတယ်တင်ကွဲတဲ့သူတွေလည်းတေးချနိုင်စစ်ပါနော်တင်ကွဲတဲ့သူတွေတေးချနိုင်စစ်ကြည့်သူတို့စတိတ်မန့်မဖတ်လို့တင်ကွဲနေကြတယ်နော် NUG ရဲ့လှုပ်ဆောင်ချက်တွေနော်အဲ့တော့စာတချောင်းဖန့်ဘဲလို့အသေးပဲသဘောတဘာဝရောက်တယ်ဆိုတော့ကျွန်တော်တို့အများကြီးချပြလို့ရတယ်အဲ့ဒါကိုလေကာကြီးဆိုရင်ကာကြီးအတိုင်းပဲတက်တော့မှာပြောတာအကောင်းဆုံးပဲ Facebook မှာပြောတာအကောင်းဆုံးပဲကာကြီးကိုခါခွေးလာပြီးလာမပြောနဲ့ဒါကြောင့် NUG ရဲ့ဆိုရ statement ဒါလေးထုတ်ထားပါတယ်ဆိုနေမှာဒီတက်ကိုပို့ပြီးပြောချင်တဲ့ဟာတွေရှိတယ်ဒီတက်ကိုလိုပြီးပို့ပြီးပြောလိုက်တော့အကုန်လုံးကစကားပဲပြောကားဝါတာပေါ့နော်ကားဝါတာပေါ့အခုပြည့်ပြည့်နေတဲ့ကိစ္စဘယ်နည်းနဲ့ထိပဲတွေးဆုံတာရှိပါတယ်ဒါတော့ပဲဖြားပြတာအပြစ်တင်တာလည်းမတွေ့ရဘူးစောင်းတာလည်းမတွေ့ရဘူးကျွန်တော်နာမည်တော့မပြောပါဘူးเนาะစောင်းတာလည်းမတွေ့ရအပြစ်တင်တာလည်းမတွေ့ရဘူးဒီအပိုင်းလောက်ထိပဲတွေ့ထားတယ်ပဲပြောသေးတာအပြစ်တင်တာတစ်ချက်မှမပါဘူးအဲ့ဒါကို Facebook ပေါ်မှာ၄ TikTok ပေါ်မှာ၄စကားတွေ clever နဲ့ထိုးပြီးဖြွာလာတာဒီအများကြီးပဲเนาะဘယ်လိုအတွေးကိုနေခင်ဗျားတို့ရှောက်တွေးကြမီတင်ကဘယ်နေ့ရပိုင်းအထိပဲတွေ့ရတယ်ဆိုရင်ဘယ်နေ့ရပိုင်းမှာခင်ဗျားတို့လက်ခံရမယ်။အဲ့ဒါတို့ချဲထွင်ပြီးတော့ဘာမှရှောက်ကြီးနဲ့။နော်။ဒီလောက်ဆိုဒီလောက်ပဲ။ဒီလောက်ပဲတွေ့တာကောင်းတယ်။ကျန်တာလူကြီးတွေဆက်ပြီးတော့မှသူတို့တွေဒီ။ဟုတ်ဆိုတော့အသင်းတစ်ဖွဲ့တည်းကျွန်တော်တို့ကချုပ်ဘယ်လိုပြောမလဲ။စကားပြောရတာလည်းမဟုတ်ဘူး။မြန်မာနိုင်ငံမှာရှိနေတဲ့တော်လှန်ရေးအဖွဲ့အစည်းပေါင်းများစွာများစွာကိုဟိုဘယ်လိုပြောမလဲ။အဖွဲ့အစည်းပေါင်းများစွာကိုလက်ခံရတာဖြစ်တယ်တွေးဆောင်ရတာဖြစ်တယ်စကားကြွတာဖြစ်တယ်အတွက်ကြောင့်ဒါတွေကိုကျွန်တော်တို့တွေကနားလည်ရမယ်အဲ့တစ်ချက်ပဲနော်ဟုတ်ပြီလားအဲ့တော့ကျွန်တော်တို့တွေအားလုံးအဲ့ဒါကိုနားလည်ရမယ်နောက်တစ်ခုကကျွန်တော်တို့ကဒီမြန်မာတော်လာရေးနိုင်ငံရေးသွားတဲ့အခါမှာတသင်းတစ်ဖွဲ့တည်းနဲ့သွားလို့မရဘူးတစ်ဖွဲ့တည်းနဲ့သွားလို့မရအားလုံးနဲ့သွားမှရမယ်တသင်းတစ်ဖွဲ့တည်းနဲ့သွားလို့မရဘူးကျောင်းပြောနားလည်လားဒီဘက်ကမြန်မာမလေးအောက်ပါရှင်ကျွန်တော်ပြောနားလည်လားတကယ်တဖွဲ့လည်းနဲ့သွားမလားအဲ့ဒါဆိုတဖွဲ့လည်းနဲ့သွားမလားလို့မြန်မာမလေးခင်ဗျာတဖွဲ့လည်းနဲ့သွားမလားသွားမလားခင်ဗျာတဖွဲ့လည်းနဲ့သွားမလားကွန်မန့်စုံမရင်းနဲ့အဲ့ဒါကြောင့်ကျွန်တော်ပြောတာတဖွဲ့လည်းနဲ့သွားမလားလို့ဖြစ်လားတော်လန်ရေးဆိုတာဘတ်ပေါင်းဆိုကျွန်တော်တို့တွေအားလုံးကတောင်းမှန်နေဖြန့်ထားရတာနေရာပေါင်းဆိုတောင်းပေါင်းဆိုအကောလုံးကဖြန့်ထားရတာအဲ့တော့ကိစ္စတရရပြဿနာတစ်ခုခုဖြစ်ပြီးဆိုလို့ရှိရင်ကိစ္စတခုခုကျွန်တော်တို့ဖြစ်ပြီဆိုလို့ရှိရင်အဲ့ဒီအရာတွေအားလုံးကိုကျွန်တော်တို့တွေကနေရာပေါင်းစုံထောင်ပေါင်းစုံကျွန်တော်တို့တွေကဘာလုပ်ရမှာလဲသုံးသက်ရမှာ